မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပိတာညချောင်းဦးစီးဌာနမှာ2024ခုနှစ်ဧပြီလ10ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ40ဒီဂရီဆက်ဆီယံ၊104ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ41ဒီဂရီဆက်ဆီယံ၊106ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတူမှာဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာတိမ်နေငယ်ဖြစ်ထွန်းနေပြီးတပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်တင့်တင့်မှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေးပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောင်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေ့လျားရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ကြုံခြင်းမိုးကြိုးပြစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးတီကျွေးခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြမ်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်နှင်းငင်မှာတိမ်တင်းတင်းဖြစ်ထွန်းနေရာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်ခြေနေမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာတိမ်နှင်းငင်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်တင့်တင့်မှာတိမ်ထူထန်နေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင့်တင့်ရှိပါမယ်လိုင်းမြန်မာမြန်မာကန်အိုရန်တလျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ဘီမှာ9ဘီကန်ရှိနိုင်ပါတယ်မနက်ဖြန်မော်တယ်ချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့မွန်ပြည်နယ်တို့မှာနေရာချက်ချင်းနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်အေရော်ရီတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းပါမယ်နေပြည်တော်နဲ့ဤတော်ိုင်းမနက်ဖြန်အတွက်မိုးလေဝသချိန်ဒီခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ40ဒီဂရီဆက်ဆီယံ104ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမူချိန်မှာ28ဒီဂရီဆက်ဆီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်အနီးတစ်ဝိုက်မနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ39ဒီဂရီဆက်ဆီယံ100ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမူချိန်မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်မနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်းတင်းဖြစ်တော်မှာမယ်။အမြင့်ဆုံးမူချိန်မှာ41ဒီဂရီဆက်ဆီယံ106ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမူချိန်မှာ25ဒီဂရီဆက်ဆီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်